ကိုဗစ် -19 ဗိုင်းရပ်ကူးစက်မှုမဖြစ်ပွားခင်ကာလကအရှိတောင်အာရှရဲ့တန်ဖိုးနဲ့လေကြောင်းလိုင်းတွေဟာလေယာဉ်ထုတ်လုပ်သူတွေနဲ့ယင်းနှီးမြှုပ်နှံမှုကုမ္ပဏီတွေရဲ့ဖွံ့ဖြိုးတိုးတက်မှုအတွက်မောင်းနှင်အားတစ်ခုဖြစ်ခဲ့ပါတယ်လက်ရှိချိန်မှာတော့ဝယ်လူအားကျဆင်းမှုတွေနဲ့ဗန္နာရေးရအရှုံးပေါ်မှုတွေက၎င်းတို့ရဲ့အနာဂတ်ရည်တည်ရေးအပေါ်မှာမိကုံးထုတ်เสียဖြစ်လာခဲ့ပါတယ်မလေးရှားလေကြောင်းလိုင်းကုမ္ပဏီ Air Asia Group နဲ့ BNI လေကြောင်းလိုင်း VietJet တို့ရဲ့စင်းစစ်တွေဟာ၎င်းတို့ရဲ့လေကြောင်းကုမ္ပဏီတွေရဲ့ငွေကြေးစီးဆင်းမှုနဲ့ဗန္နာငွေအခြေအနေပေါ်မှာစိုးရိမ်ပူပန်မှုတွေရှိလာကြပါတယ်အင်ဒိုနီးရှားလေကြောင်းလိုင်း Lion Air ဟာလည်း၎င်းတို့ကုမ္ပဏီရဲ့ Share ရောင်းချမဲ့အစီအစဉ်တွေကိုရပ်ဆိုင်းထားရပါတယ်တကယ်တော့ COVID-19 ဗိုင်းရပ်ကူးစက်မှုမဖြစ်ပွားခင်ကာလကလေးကဗန်လုပ်ငန်းတွေနဲ့ယင်းနှီးမြှုပ်နှံတဲ့ကုမ္ပဏီတွေဟာအရှိတောင်အာရှလေကြောင်းလိုင်းတွေကလေယာဉ်မာယူမှုတွေကိုလေယာဉ်ထုတ်လုပ်တဲ့ကုမ္ပဏီတွေကအချိန်မီလွှဲပြောင်းမပေးနိုင်မှာကိုစိုးရိမ်မှုတွေရှိနေကြတာဖြစ်ပါတယ်အရှိတောင်အာရှလေကြောင်းလိုင်းတွေဟာလေယာဉ်အသစ်938စီးကိုအော်ဒါမှာယူထားခဲ့ပြီးလက်ရှိပြည့်စွဲနေတဲ့လေယာဉ်ရေထွက်ကတော့486စီးရှိတယ်လို့ Aviation Week Media ရဲ့ဖော်ပြချက်အရသိရပါတယ်အရှိတောင်အာရှလေကြောင်းလိုင်းတွေထဲမှာတော့ COVID-19 ဗိုင်းရပ်ကူးစက်မှုအလွန်ကာလမှာဗန္နာရေးအင်အားတောင့်တင်းနဲ့ပြိုင်ဘက်အစိုးရပိုင်းလေကြောင်းလိုင်းတွေထက်ပြည်တွင်းခီးစဉ်ပိုများတဲ့လေကြောင်းလိုင်းတွေကအခြေအနေပိုကောင်းတဲ့အလားအလာရှိနေပါတယ်၎င်းတို့ရဲ့တန်ဖိုးနဲ့ပုံစံတည်ဆောက်ပုံကဗန္နာငွေသုံးစက်မှုပမာဏကိုချော့ချနိုင်ဖို့အထောက်အကူဖြစ်စေပြီးဥစွာစီးပွားရေးပြန်လည်ဦးမော်လာနိုင်စေဖို့အလိုက်တင်ပြင်ဆင်နိုင်တဲ့အခြေအနေရှိနေပါတယ်ဒါပေမဲ့နိုင်ငံနေဆက်တွေပိတ်ထားမှုနဲ့စီးပွားရေးတိုးတက်မှုရပ်တန့်နေရာတွေကတန်ဖိုးနဲ့လေကြောင်းလိုင်းတွေအနေနဲ့၎င်းတို့အော်ဒါမှာယူထားတဲ့လေယာဉ်တွေကိုလက်ခံနိုင်တဲ့အင်အားရှိမရှိအပေါ်မှာတန်ရားဖြစ်စရာဖြစ်လာပါတယ်ဒီအချက်ကိုလေယာဉ်ထုတ်လုပ်တဲ့ကုမ္ပဏီတွေနဲ့ယင်းနှီးမြှုပ်နှံတဲ့လုပ်ငန်းတွေကလည်းစိုးရိမ်မှုတွေရှိနေပါတယ်လေယာဉ်များများအော်ဒါမှာယူထားတဲ့တန်ဖိုးနဲ့လေကြောင်းလိုင်းကုမ္ပဏီတွေအတွက်တော့ရေဘူးရအားဖြင့်စိုးရိမ်စရာဖြစ်တယ်လို့စင်ကာပူအခြေစိုက်ယင်းနှီးမြှုပ်နှံမှုကုမ္ပဏီ POC Aviation ကအမှုဆောင်ရာရှိချုပ်ရောဘတ်မာတင်ကပြောပါတယ်အခုနှစ်တတိယသုံးလဈေးကွက်ကာလမှာမိမိတို့အနေနဲ့လက်ရှိစာချုပ်တွေအပေါ်မှာညှိနှိုင်းမှုတွေပြုလုပ်ဖို့လိုလိမ့်မယ်လို့ရောဘတ်ကပြောပါတယ်ပြီးခဲ့တဲ့ February လစင်ကာပူလေကြောင်းလိုင်းပြပွဲမှာ Boeing ကုမ္ပဏီကအရှိတောင်အာရှလေကြောင်းလိုင်းတွေအနေနဲ့လာမယ့်နှစ်20အတွင်းလေယာဉ်အစီး4500လိုအပ်လိမ့်မယ်လို့ခန့်မှန်းထားခဲ့တာဖြစ်ပါတယ်အခုလိုလေကြောင်းခီးစဉ်မြင့်တက်လာနိုင်တဲ့ခံမှန်းချက်မှာလဲ BNN ကထိစုံကရည်တည်ခဲ့ပါတယ်တစ်ဖက်မှာလဲအရက်ဘက်လေကြောင်းလိုင်းလေယာဉ်မှုလေယာဉ်မဲနဲ့ဤပညာရှင်တွေအတွက်အလုတ်ကင်တဲ့38,200လိုအပ်လာလိမ့်မယ်လို့ခန့်မှန်းထားပါတယ်လက်ရှိကာလမှာတော့လေကြောင်းဝန်ထမ်းတွေဟာအလုတ်ရန်နာထားရပြီးအော်ဒါမှာယူထားတဲ့လေယာဉ်တွေမလွှဲပြောင်းနိုင်သေးသလိုလေယာဉ်ထုတ်လုပ်တဲ့ကုမ္ပဏီတွေနဲ့ယင်းနှီးမြှုပ်နှံတဲ့ကုမ္ပဏီတွေကလည်းအရှုံးပေါ်လျက်ရှိနေပါတယ်နိုင်ငံကလေကြောင်းလုပ်ငန်းအကြံပေးကုမ္ပဏီ IBA ရဲ့ခန့်မှန်းချက်အရလာမယ့်လ20အတွင်းကမ္ဘာတဝန်းလေယာဉ်ဈေးကွက်မှာလေယာဉ်အပို2500ကျော်ရှိနေလိမ့်မယ်လို့သိရပါတယ်လေကြောင်းလုပ်ငန်းမှာယင်းနှီးမြှုပ်နှံကြတဲ့ကုမ္ပဏီတွေအနေနဲ့လက်ရှိချိန်မှာရန်နာထားတဲ့လေယာဉ်တွေအတွက်ဖောက်သည်တွေရဲ့ငွေပေးချေမှုကိုရပ်ဆိုင်းပေးထားပါတယ်ဒါပေမဲ့အခုလိုရဆိုင်ပေးထားတဲ့ကာလာကုဆုံးသွားရင်တော့လေကြောင်းလိုင်းတွေမှာဗန်နာရေးခက်ခဲတွေပေါ်ပေါက်လာနိုင်တယ်လို့စင်ကာပူအခြေစိုက်လေကြောင်းလုပ်ငန်းလေးလာသုံးသက်သူ Brandy Sobi ကပြောပါတယ်ပြည်တွင်းလေကြောင်းခီးစဉ်တွေအခြေအနေပြောင်းလဲခဲ့ရင်တော့နိုင်ငံတကာခီးစဉ်တွေမရှိတာကြောင့်လေယာဉ်များစွာအသုံးပြုနေတဲ့လေကြောင်းလိုင်းတွေအနေနဲ့လေယာဉ်အားလုံးကိုပြန်လည်ပြည့်စွက်နိုင်မှာမဟုတ်ဘူးလို့လည်း Sobi ကသုံးသပ်ပါတယ်ဒါဟာလေကြောင်းအော်ဒါမှာယူမှုတွေအတွက်ချင်းချောက်မှုတစ်ခုဖြစ်ပါတယ်VNL လေကြောင်းလိုင်း VietJet ကအခုနှစ်အတွင်း Airbus Jet လေယာဉ်စက်နှစ်စီးကိုထပ်မံဝယ်ယူဖို့ပြီးခဲ့တဲ့လကရှယ်ယာရှင်တွေကိုပြောကြားခဲ့ပေမဲ့အရှိတောင်အာရှလေကြောင်းလိုင်းတွေရဲ့လေယာဉ်မှာယူမှုအပေါ်မှာတော့စိုးရိမ်မှုတွေရှိနေဆဲဖြစ်ပါတယ် COVID-19 ဗိုင်းရပ်ကူးစက်မှုကြီးရမတိုင်ခင် VietJet ဟာနိုင်ငံပေါင်းစုံကိုလေကြောင်းခီးစဉ်ပြည့်စွဲဖို့အတွက် Airbus နဲ့ Boeing ကုမ္ပဏီနှစ်ခုလုံးကလေယာဉ်သစ်တွေမှာယူခဲ့တာဖြစ်ပါတယ်
ဒါပေမဲ့ VJ ဟာထိုင်းနိုင်ငံတနိုင်ငံထဲမှာသာလေကြောင်းခီးစဉ်တွေကိုပြည့်စွက်ထားနိုင်ပြီးအဲရှားနဲ့လမ်းရုပ်လေကြောင်းလိုင်းတွေနဲ့ပန်ဆိုင်နေရပါတယ်အေရှားလည်း၎င်းတို့မှာယူထားတဲ့လင်းရင်သစ်တွေကို2020ခုနှစ်တွင်လက်ခံနိုင်မှာမဟုတ်သေးဘူးလို့အဲဘက်ကပြောကြားထားပါတယ်။ဒါကြောင့်အဲဘက်မှာမပို့ဆောင်နိုင်သေးတဲ့လင်းရင်သစ်6စီးနဲ့အထက်ရှိနေပါတယ်။အဲဘက်အနေနဲ့အခုလိုစိန်ခေါ်မှုအများဆုံးကာလမှာဖောက်သည်တွေနဲ့အနီးကပ်ပူးပေါင်းဆောင်ရွက်လျက်ရှိတယ်လို့အဲဘက်ရဲ့ပြောရေးဆိုခွင့်ရှိသူတဦးကပြောပါတယ်။အခုလိုအခြေအနေနဲ့ပတ်သက်ပြီးအဲအရှားကတော့တစုံတရာ30ချက်ပေးခြင်းမရှိခဲ့ပါဘူးအင်ဒိုနီးရှားမှာလည်းလိုင်ယွန်အဲလေကြောင်းလိုင်းဟာ2018ခုနှစ်လေယာဉ်ပျက်ကျမှုဖြစ်ပွားခဲ့ပြီးနောက် Boring 737 MAX Jetlion Order မှာယူမှုကိုဖျက်သိမ်းဖို့ချိန်ရောက်ထားပြီးဖြစ်ပါတယ်ဘန်လုံငန်းတွေကတော့ Lion Air ဟာ COVID-19 virus ကပ်ဘေးကြောင့်အသုံးစရိတ်တွေကိုတိတိတသားရှော့ချနေတယ်လို့ပြောပါတယ်Lion Air ကတော့၎င်းတို့ရဲ့လေယာဉ် order မှာယူမှုနဲ့ပတ်သက်ပြီး30ချက်ပေးခြင်းမရှိခဲ့ပါဘူး Boring Company ကတော့လေကြောင်းခီးသွားလုပ်ငန်းဟာပုံမှန်ပြန်ဖြစ်ဖို့အတွက်နှစ်အတန်ကြာအချိန်ပေးလိုအပ်ပေမဲ့ရေရှည်မှအရှိတောင်အားရှာရဲ့လေယာဉ်ဝင်လိုအားပေါ်မှာယုံကြည်မှုအပြည့်အဝရှိတယ်လို့ပြောကြားခဲ့ပါတယ်ခင်ဗျာ